အားလုံးပဲမင်္ဂလာပါခင်ဗျာအခုကတော့ကျွန်တော်ဗီဒီယိုလေးပြန်ပြီးတော့တင်ပြတော့မှာပေါ့နော်ဘာလို့ဆိုတော့ကျွန်တော်အရင်တော့ကျတော့ဗီဒီယိုလေးမတင်ပြဘူးဆိုတာအလုပ်ထွက်လိုက်တယ်ပေါ့နော်အလုပ်ထွက်ပြီးတကယ်ချင်းအဆောင်မှာသွားနေတယ်ဒီကြားတဲ့အလုပ်ရှာတဲ့အချိန်တွေပါနေဆိုတော့ကျွန်တော်ဗီဒီယိုတွေမတင်ပြဘူးပေါ့နော်အဲ့တော့ကျွန်တော်အခုကတော့ဗီဒီယိုလေးပြန်တင်မယ်ပြီးတော့ကိုလည်းပြန်ပြီးတော့ပြုပြင်ပြောင်းလဲတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဘာပြုပြင်ပြောင်းလဲလဲဆိုတော့လူတယောက်24နာရီရတာအတူတူကိုအတွက်အချိန်လေးကိုအကျိုးရှိရှိအသုံးချခြင်းမချခြင်းပေါ်မှာပဲမူတည်ပြီးတော့ကွဲပြားသွားတာပေါ့နော်အဲ့တော့ကျွန်တော်အမှန်တိုင်းပြောရင်ကိုရီးယားရောက်တဲ့3နှစ်ကျော်မှာအလုပ်ရှိမှပဲစိုးစောထားတာပေါ့နော်အလုပ်မရှိရင်စိုးစောမထားဖြစ်ဘူးအဲ့တော့ဒီနေ့ကတော့ကျွန်တော်စိုးစောထားဖြစ်တယ်ပေါ့နော်ဒီနေ့မှမဟုတ်ဘူးပေါ့နော်ဒီနေ့ကစားပြီးနောက်နေ့လေစိုးစောပုံမှန်ပဲထားသွားမှာပေါ့နော်အဲ့ဒါကြောင့်မို့လဲကျွန်တော်ဗီဒီယိုလေးကိုလုပ်ပြခြင်းဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်အဆောင်အနီးမြင်ရတဲ့မြင်ဝင်လေးပါစပါးခင်းလေးတွေပြီးမှစိုက်ထားတဲ့စိုက်ခင်းလေးတွေပြီးတော့တောတောင်လေးနေပေါ့နော်လေကောင်းလေးတန်လေးရတယ်မနက်ခင်းဆိုကြက်ကလေးတွေတွန်းပြီးတော့ညဘက်ဆိုပကြလေးတွေဖားလေးအော်တာပေါ့နော်ပြီးတော့ကျွန်တော်ပုံမှန်မနက်မိုးလေးတော့ရေရများတောက်ပြတယ်ပေါ့နော်ရေများတောက်ပြတယ်ပြီးတော့ရင်ဒီပိတ်ရည်ဆိုတော့လေ့ကျင့်ခန်းတွေပါလေလုပ်တယ်ပေါ့နော်အခုလည်းလေ့ကျင့်ခန်းတွေပါလုပ်တယ်ပေါ့နော်ကျွန်တော်အပေါ်ထပ်မှာကျွန်တော်အိတ်ခမ်းရှိတယ်အောက်ထပ်မှာပဲကျွန်တော်လေ့ကျင့်ခန်းတွေပါလုပ်ရတယ်ပေါ့နော်ပြီးတော့ဒီကျွန်တော်သီးပင်လေးစိုက်ထားပါတော့သီးပင်စားပင်လေးစိုက်ထားတယ်ပြီးတော့ဒီလောက်ကိုဘာလို့ရွေးဖြစ်တယ်ပေါ့နော်ပြီးတော့လို့ရှိရင်အလုပ်ထွက်တဲ့အခါဘာတွေဒီကလိုမယ်ပြီးတော့အင်တာဗျူးတဲ့အခါဘာတွေမဖြစ်မနေမေးတင်တယ်ဆိုတော့လည်းကျွန်တော်နောက်ဗီဒီယိုလေးမှာပြန်ပြီးတော့ပြပေးသွားပါမယ်ဒါကတော့ကျွန်တော်ရဲ့မနက်စာပေါ့နော်လုံးဝင်ငယ်မနက်စာပါကျွန်တော်မနက်စာတွေကတော့ပုံမှန်အပြင်ကြောက်ရုပ်တွေမောင်လောင်းနီတို့ကစုံပြုတ်တို့စားဖြစ်တယ်ပေါ့နော်တခါတည်းကြောက်ရှင်နဲ့ထမင်းစားတယ်ပေါ့နော်ဒါပေမဲ့ဒီနေ့တော့ကျွန်တော်ကြောက်ပေါင်းကြော်စားမှာပေါ့နော်ကျွန်တော်ကြိုက်တဲ့မုံထဲမှာလည်းပါတယ်ပေါ့နော်ကြောက်ပေါင်းကြော်အဲ့တော့ကြောက်ပေါင်းကြော်ရအောင်မယ်ကြောက်ပေါင်းကြော်အတွက်ပြင်ဆင်မှုရိုက်ဆိုတော့ကျွန်တော်ထောပတ်တီခွဲမယ်ပေါ့နော်ထောပတ်တီကအခုချိန်ကထောပတ်တီရသည်လို့ပြောလို့ရတယ်ပေါ့နော်ထောပတ်တီကအရန်တန်တယ်ပြီးတော့ကိုကြိုက်တာကိုရွေးပြီးတော့ဝယ်လို့ရတယ်ပေါ့နော်ကိုကြိုက်တဲ့အလုံးကိုရွေးလို့ရတယ်အရန်မှဲတဲ့ဟာလားဒါမှမဟုတ်လို့ရှိရင်မမဲသေးဘူးအစိမ့်ပေါ့နော်ကိုကကြထားမှလားပေါ့နော်အဲ့လိုမျိုးရွေးပြီးတော့ဝယ်လို့ရတယ်ဈေးလည်းအရန်တန်တယ်ပေါ့နော်အဲကြောင့်မို့ကျွန်တော်ကတော့ထောပတ်တီဝယ်လာခဲ့ပါတယ်မနက်စာကကျွန်တော်တို့အတွက်တိတ်မသိတာပဲမဲ့အသက်45 50ပေါ့နော်40 45 50ဝန်းကျင်နေရောက်လာတဲ့အခါကိုငယ်တုန်းကစားတော့ခဲ့တဲ့အစားအသောက်တွေကပြန်ပြီးတော့အကျိုးပြုတယ်ပေါ့နော်ဒီတိုင်းတာတရက်မသိတာပဲမဲ့အသက်တွေကြီးသွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့နေ့စဉ်လှုပ်ရှားတဲ့အရာလေးတွေကအရာထင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့မနက်ခင်းနေဆိုလို့ရှိရင်တော့ queue ဆိုင်ပြီးတော့မနက်စာကြီးစားတယ်ပေါ့နော်ကျန်းမာရေး queue ဆိုင်တယ်ပြီးတော့ကျွန်တော် weight နည်းနည်းတင်နေအောင်ကျွန်တော် weight ကနည်းနည်းတေးတဲ့ထဲမှာပါတော့ဝိနေနဲ့တင်နေရပေါ့ကဲဒါတော့ကျွန်တော်ထောပတ်စီလဲလီဝိုင်ဆိုတော့ပုံကြော်ရတော့မယ်ပုံကြော်တယ်ပေါ့နော်ပုံကြော်ပြီးတော့ကျွန်တော်ရေပိုင်းချိုးတယ်ပြီးတော့လှုပ်သွားဖို့အတွက်ဝတ်စားတွေပါလဲတယ်ပေါ့နော်ပြီးတော့ဒါတော့ကျွန်တော်ရဲ့မနက်စာဖြစ်ပါတယ်အားလုံးပဲစားကြပါဦးခင်ဗျာနက်စာစားပြီးတော့ကျွန်တော်ရေခင်းနေပေါ့နော်မျက်နှာကိုပုတ်တယ်တခြားသူတွေတော့မသိပေမဲ့ကျွန်တော်တော့ရေခင်းနေတဲလို့ပြောလို့ရတယ်ပေါ့နော်ရေခင်းနေတဲတာကျွန်တော်10 ရက်လောက်တော့ရှိပါတော့နည်းနည်းလေးတိတာလာတယ်လို့ခံစားရတယ်ပေါ့နော်အဲကြောင့်လို့ကျွန်တော်မနက်ကိုရေခဲတော့9တော့ညနေကိုရေခဲတော့9တော့ပေါ့နော်အရင်အကြီးတော့မို့တော့ပေါ့ဟိုတလက်မပတ်လေလောက်အတုံးလေးပေါ့နော်တလက်မပတ်လေလောက်အတုံးလေးတွေရေခဲတော့လေးမနက်9တော့ည9တော့ကတ်တယ်ပုတ်တယ်ပေါ့နော်ပုတ်တယ်ပူရလို့ရှိရင်တော့လှုပ်သွားတော့မှဆိုတော့အလှပြင်มาတော့မယ်အလုံးမတိခံပြီးကြည့်ပေးကြပါ
ခုတော့ကိုနေခြင်းတဲ့ပုံစံလေးနဲ့နေလို့ရပါတော့ဘာလို့လဲဆိုတော့ရင်စိတ်ဝင်ကြတော့တယောက်တည်းတစ်ခါနေရတာလည်းမဟုတ်ဘူးပြီးတော့အလုံးမှာကြတော့လေအလုံးတန်ရှိရပါတော့အလောက်ကမီးရမ်းပူတယ်အမုံလေးရမ်းများတာပေါ့နော်အဲ့လိုမျိုးဆိုတော့ကိုနေခြင်းတဲ့ပုံစံနေလို့မရဘူးနော်အခုတော့ကိုနေခြင်းတဲ့ပုံစံနေလို့ရပါတော့ကဲဖះရှိခိုးစပစ်တီးနဲ့ရှိနေပေါ့နော်ဖះကလှူတယ်ပြီးတော့ကျွန်တော်လှုပ်သွားပါတော့မယ်ကဲဒါတော့လှုပ်တယ်ဝင်ပါတော့မှာခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်